ပါကျွန်တော်ရဲ့ Tonton Food Lover Channel မှာကျွန်တော်ရဲ့လွယ်ကူတဲ့ဟင်းချက်နည်းတွေနဲ့ blog video တွေကိုအပတ်စဉ်တင်ဆက်ပေးနေပါတယ်။အဲဒါကြောင့်မို့လို့ကျွန်တော်ရဲ့ channel ကို subscribe မလုပ်ပါသေးရင် subscribe လုပ်ထားပေးပါနော်။ video အသစ်တင်တိုင်းသိရအောင် notification bell လေးကိုလည်းနှိပ်ထားပေးပါနော်။ချက်သားလိုပါတယ်ချက်သားရဲ့ဘယ်စိတ်ပိုင်းမဆိုသုံးလို့ရပါတယ်အာလူမုံလာဥနီလိုပါတယ်အနေတော်အတုံးလေးတွေလီးထားပါမယ်ပြောင်းမှုလိုပါတယ်ကျွန်တော်ကတော့ပြောင်းမှုနှစ်ဖူးသုံးပါမယ်အတုံးလေးတွေဖြစ်အောင်လီးထားပါမယ်ချက်သွန်နီနဲ့ချက်သွန်မြူကိုအခုလိုခက်ချက်ချင်းလေးတွေလီးထားပါမယ်ဒါကညီမဟင်းချက်တာမဟုတ်တော့အသားတွေကိုချိုးပြီးနှက်ဆရာမလိုပါဘူးနော်ဒဲအိုးထဲမှာစီအင်းထဲငယ်ထည့်ပြီးတော့အသားတွေကိုထည့်ကြောပါမယ်တကယ်လို့ချက်သားအရေကုန်နေပါတယ်ဆိုရင်စီထက်စရာတော့မလိုပါဘူးအရေကုန်ကနေစီတွေထွက်လာပါလိမ့်မယ်ကျွန်တော်ကအရေကုန်တွေခွာပြလိုက်လို့ပါစားနဲ့နေရုပ်ကောင်းမုံ black pepper ထည့်ပါမယ ချက်သားတွေကိုတရားရိုင်းနှုံးထိကျက်စရာမလိုပါဘူး။ရေတွေခန်းသွားပြီးတော့အပေါ်ရံတွေနည်းနည်းလေးတူးစလိုလိုဖြစ်လာပြီဆိုရင်ချက်သွန်မြူနဲ့ချက်သွန်နီထည့်ပါမယ်။ချက်သွန်နီပြော့လာပြီဆိုရင်ခရူးစီထည့်ပါမယ်။ကျက်သားအရသာမုံအတုံးထည့်ပါမယ်ကျွန်တော်ကတော့တုံးထည့်ပါမယ်ဒီကျက်သားအရသာအတုံးကစားလို့ပဲနည်းနည်းအတွက်ကြောင့်မို့လို့အများကြီးမထည့်မိပါသေးနဲ့ခုနကစားနဲ့ခရူးစီနဲ့ထည့်ထားတဲ့အတွက်ကြောင့်မို့လို့ဒီကျက်သားအရသာတုံးကိုမသေးချာဘူးဆိုရင်နည်းနည်းလေးပဲအရင်ထည့်ပါနော်ရေရောပြီးတော့နာယီဝက်လောက်မီးအေးလေးနဲ့တည်ထားလိုက်ပါနာယီဝက်လောက်တည်ထားပြီဆိုရင်အာလူးနဲ့မုံလာဥအနီရောပါမယ်15မိနစ်လောက်ဆက်ပြီးတည်ထားပါမယ်။ပူပူဆက်ဆက်လေးဖြစ်သွားအောင်ငရုတ်ကောင်းမုံအဖြူ white pepper ထည့်ပါမယ်။ဒါဆိုရင်မီးအေးလေးနဲ့တည်ထားလိုက်တာ45မိနစ်လောက်ရှိသွားပါပြီ။ကျက်သားတွေကနူးဤလာပြီးတော့အသားတွေကအယိုးပေါ်ကနေခွာကျခြင်းသလိုတောင်ဖြစ်နေပါပြီ။နောက်ဆုံးမှာပြောင်းမှုတွေထည့်ပြီးတော့နောက်ထပ်15မိနစ်လောက်တင်ထားလိုက်ပါမယ်ချက်သားတွေကိုရေရောပြီးကြဲကနေပြီးတော့စုစုပေါင်းတစ်နာရီလောက်တင်ထားလိုက်ရပါတယ်အသားတွေကဘယ်လောက်ထိနူးညံ့နေသလဲဆိုတာပြမယ်နော်ရတာကိုမိကြည့်ပါမယ်။ငန်နေရဆိုရင်ရေထက်ရောက်ပါမယ်။ပေါ့နေရဆိုရင်စားထက်ထဲလို့ရပါတယ်။ဒါဆိုရင်အရန်ကိုစားလို့ကောင်းတဲ့ just do တပွဲရပါပြီနော်။Thank you.
channel channel subscribe လုပ်ထားတဲ့ subscribe လုပ်ထားပြီးပါ video အသစ်တင်တိုင်းသိရအောင် notification bell လေးကိုလည်းနှိပ်ထားပေးပါအောင်เนาะ